ဓမ္မမိတ်ဆွေပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှာတင်ဆက်ပေးခြင်းတဲ့အကြောင်းကတော့လူသက်တမ်းဆိုတဲ့အကြောင်းပဲဖြစ်ပါရှင်။အခုလိုဒုစရိုက်တွေလောက်တာနဲ့လူရဲ့သက်တမ်းဟာဘာကြောင့်ရောကြရသလဲ။ကြောင်ကျိုးစီလျော်မှုရှိရလားလို့စဉ်းစားကောင်းစဉ်းစားမိကြပါလိမ့်မယ်။လူနဲ့ပြင်မကဘာဆိုတာအများရန်ဆက်ဆက်ပြီးရောနေရပါ။လူတွေရဲ့စိတ်ပိုင်းဆိုင်ရာကြာစင်းသွားတာနဲ့တပြိုင်တည်းဘာတွေကိုသွားထိခိုက်တယ်လဲဆိုလို့ရှိရင်ရာသီဥတုကိုသွားထိခိုက်တယ်။လူတွေရဲ့စိတ်ဓာတ်ပုံမူတည်ပြီးတော့ရာသီဥတုတွေဖောက်ပြန်လာတယ်။လူတွေစိတ်ဖောက်ပြန်တာကိုအကြောင်းပြုပြီးရာသီဥတုတွေဖောက်ပြန်လာတယ်။တဝက်ကရာသီဥတုတွေပေါ်မှီပြီးစိုက်ပျိုးရတဲ့သီးနှံတွေ၊သီးပင်စားပင်တွေမှာအဆီဩစာတွေရုပ်ရော့သွားတယ်။မကောင်းတဲ့ရာသီဥတုကိုမှီပြီးပေါက်လာတဲ့သီးနှံတွေမှာအဆီဩစာတွေရုပ်ရော့သွားတဲ့အတွက်ကြောင့်သူအစီဩစာရုပ်ရော့သွားတဲ့အာဟာရတွေကိုစားသုံးရတဲ့လူတွေရဲ့တတန်းဟာကျပြီးတော့သွားတာပါ။ဒါကြောင့်မလို့လူလောကမှာကံတရားသာအဓိကမဟုတ်ပါဘူး။လူတွေလူဘဝရောက်ရှိလာတဲ့အခါမှာအသက်ရှိမှုအသက်တူမှုဆိုတဲ့အရာကိုဥရုနဲ့အာဟာရကအဆုံးဖြတ်ပေးပါတယ်။ဥရုနာဘောဇနီနာအာယုဟာယတိပိဝတုတိပိဥရုနဲ့အာဟာရသည်လူတွေရဲ့တတန်းကိုရုပ်ရော့စေတယ်၊တိုးလဲတိုးစေတယ်အဲ့ဒီဥဒုကိုဘသူကနေပြီးထိမ့်ချုပ်နေတယ်လေကွန်ထရိုးလုပ်နေတယ်လေဆိုရင်လူတွေရဲ့ကံကြမ္မာတွေကထိမ့်ချုပ်ကွန်ထရိုးလုပ်နေရပါလူတွေရဲ့တန်တန်မှာကောင်းတဲ့စိတ်တွေမွေးလို့ရှိရင်ရာသီဥဒုတွေဟာကောင်းမွန်လာတယ်လူတွေရဲ့စိတ်မှာမကောင်းတာတွေမွေးလာလို့ရှိရင်ရာသီဥဒုတွေဟာဟောက်ပြန်လာတယ်တက်ရှိကဘာနဲ့တက်မဲ့ပြင်းမကဘာတို့ဟာအငြင်းတန်တစ်ခုနဲ့တစ်ခုဆက်ဆက်ပြီးရောနေတာပါဒါကြောင့်မလို့လူတွေအချင်းစာရိုက်တာပြက်တာကိုအကြောင်းပြုပြီးရာသီဥတုတွေပြက်ပြားလာတယ်။ရာသီဥတုပြက်ပြားတာကိုအကြောင်းပြုပြီးရာသီဥတုကိုမှီပြီးစိုက်ပျိုးကြရတဲ့သီးနှံတွေမှာအဆီဩစာရုပ်ရော့တယ်။ဒီလိုဖြစ်တာ။ဒီအဆီဩစာရုပ်ရော့တဲ့သီးနှံတွေစားရတဲ့အခါထိုသီးနှံတွေရဲ့စွမ်းအင်သတ္တိအာဟာရဓာတ်တွေဟာလူရဲ့သတ္တန်ကိုရှေ့အောင်မထိန်နိုင်တော့ဘူးတဲ့။ဒါကြောင့်မလို့လူတွေရဲ့ကံကြမ္မာအလျောက်သတ္တန်တွေဟာတဖြည်းဖြည်းနဲ့အခုလိုကျဆင်းသွားတာဖြစ်ပါတယ်။အဲဒီမှာလူတွေဟာရှစ်တောင်းတက်တန်းကနေတဖြည်းဖြည်းပဲစုံယုတ်လာလိုက်တာနှစ်ပေါင်းတော်တော်ကြာလာတဲ့အခါလူရဲ့တက်တန်းဟာတထောင်တန်းအထိကြာလာပါတယ်တထောင်တန်းအဲ့ဒီတထောင်တန်းရောက်တဲ့အခါဘာဖြစ်လဲဆိုတော့လူတွေမှာအယူအဆကွဲပြားမှုတွေများလာတယ်မာယွန်းနဲ့အယူအဆတွေတွေးတော်ပြီးယုံကြည်လက်ခံလာကြတယ်လောကမှာကုသိုလ်ဆိုတာမရှိပါဘူးကုသိုလ်လုံးလို့ကုသိုလ်ရဲ့အကျိုးတရားဆိုတာမရှိပါဘူးအကုသိုလ်ဆိုတာလည်းမရှိပါဘူးအာဟုတုရဲ့အကျိုးတရားဆိုတာလည်းမရှိပါဘူးတမလူလောကနောက်ဘဝဆိုတာလည်းမရှိဘူးဆိုတဲ့အမှန်တရားကိုညင်းပယ်တဲ့အယူဝါဒတွေနတ္တိကလို့ခေါ်တဲ့ကံကံရဲ့အကျိုးကိုညင်းပယ်တဲ့ဝါဒတွေလူလောကမှာထွန်းကားလာတယ်လူတွေကဒါကို philosophy လို့ခေါ်ပါတယ်မှန်ကန်တဲ့အယူဆတရက်ကိုပြောင်းပြန်မြင်လာတယ်စာလို့ပြောရင်တော့မိစ္ဆာဒိဋ္ဌိမိစ္ဆာအယူဝါဒတွေလူလောကကြီးကိုလွှမ်းမိုးလာတယ်ပေါ့အဲ့ဒီလိုလွှမ်းမိုးလာတာကိုအကြောင်းပြုပြီးတော့ရာသီဥတုတွေပြက်ပြားဆုံးယုတ်လို့တထောင်တန်းအသက်ရှင်ရဲ့လူသားတွေရဲ့သားသမီးမျိုးဆက်တွေကြတော့တထောင်ကနေလျော့သွားတာဘယ်အထိရောက်သွားတော့ဆိုတော့900တန်းအထိအောင်ကျသွားတယ်။လူရဲ့တန်းဟာအနှစ်900တန်းရောက်သွားပြီ။900တန်းကြည်လေ1000တန်းကနေစပြီးဆလာတဲ့ဒုစရိုက်တွေဟာအနှစ်1000တန်းရောက်တဲ့အခါလူလောကမှာဒုစရိုက်10ပါးစလုံးပြည့်သွားတယ်။ဒုစရိုက်ဆယ်ပါးစလုံးကုန်သွားပြီးဘေးထွက်ဆိုးကျိုး side effect တွေတစ်ခုပြီးတစ်ခုတက်လာတာပြဿနာကဖြေရှင်းလို့မရဘူးနှစ်တစ်ထောင်အထိတော့တက်တန်းတွေရော့ကြလာတယ်အဲ့ဒီအနှစ်တစ်ထောင်တန်းကနေအခု900တန်းအထိအောင်ရော့ကြလာတယ်ရက်သွားသလားမရက်ဘူးဒုစရိုက်တွေဟာဆက်လက်ထွန်းကားနေတဲ့အတွက်ကြောင့်အနှစ်900တန်းရောက်တဲ့အခါကျတော့အမတန်မှဆိုးဝါးတဲ့အတွေ့အခေါ်အယူဆတွေစိတ်နေစိတ်ထားတွေဟာပေါ်ပေါက်လာပြန်တယ်ဘာတွေလဲဆိုလို့ရှိရင်အာတမယာကတဲ့အာတမယာကဆိုတာတရားနိလတ်နဲ့တဘာဝကိုစန့်ကျင်တဲ့တဏယာကစိတ်တွေပေါ်လာတာဘလို့တဘာဝကိုစန့်ကျင်တဲ့တဏယာကတော့ဆိုတော့သားသမီးနဲ့မိဘဆိုပါတော့သားကအမိကိုပြန်ပြီးတော့ကာမစိတ်တွေဖြစ်လာတယ်အဖေကသမီးကိုကာမစိတ်တွေဖြစ်လာတယ်ညီကိုမောင်နှမအချင်းချင်းကာမစိတ်တွေဖြစ်လာတယ်မဖြစ်သင့်မဖြစ်တိုက်တာတွေဖြစ်လာတယ်မိသားစုထဲမှာတဘာဝကိုစန့်ကျင်လာတဲ့တဏှာယာကတွေပေါ်လာတယ်တဲ့
အဲ့ဒါကိုအာဓမယာဂလို့ခေါ်တယ်။လိင်နဲ့ပတ်သက်တဲ့တရားတွေဟာအင်မတန်မှဆိုးဝါးလာတယ်။လူတွေရဲ့တက်တန်း900မှာနောက်တစ်ခုကဝိတမလောဘဝိတမလောဘဆိုတာရှိတဲ့နာထပ်ပိုးတဲ့ကာမစိတ်တွေကပိုများလာတယ်လို့ဆိုရယ်။ဇနီးမောင်နဲ့အချင်းချင်းတောင်မှရှိတဲ့နာထပ်ပိုးလာတဲ့တဏှာယာကစိတ်တွေများလာတာကိုဝိတမလောဘလို့ဒီနေရာမှာဆိုရယ်။နောက်တစ်ခုကမိစ္ဆာဓမ္မတဲ့ raw practice ပေါ့။အဲ့ဒါကဘာရောလို့ဆိုတော့ဒီကနေ့ခေတ်သိနေကြတဲ့ homosexuality ပေါ့။လိင်တူချင်းဆက်ဆံတဲ့ကာမစိတ်တွေထွန်းကားလာတယ်။အဲ့ဒီချိန်မှာလူလောကမှာဒီ homosexuality ဆိုတာလူတွေရဲ့တက်တန်း2500ကစပြီးတော့ပေါ်လာတာပါအခုမှပေါ်တာမဟုတ်ပါဘူးအဲ့ဒီ homosexuality ပေါ်လာတဲ့အတွက်ကြောင့်ကြာကြာချင်းမမချင်းဆိုတာလိုကမ္ဘာယူရမဟုတ်တဲ့ကာမစိတ်တွေလူတွေရဲ့တန်တန်းမှဖြစ်ပေါ်ပြီးတော့လာတယ်ဒီကနေ့ခင်မှာဆိုလို့ရှိရင်ဒါတွေဟာအထူးအထက်ရောက်နေရလို့ဆိုရမယ်တချို့နိုင်ငံတွေမှာဆိုရင်ကြာကြာချင်းမမချင်းလက်ထပ်ခွင့်တွေပြုထားပြီးပါပြီလို့ခေါ်တဲ့ပုံကိုယ်ရင်းရဲ့အဖွဲ့အစည်းတရားဝင်အဖြစ်တည်ထောင်လာကြပါတယ်။ Homosexuality ကိုတရားဝင်ဖြစ်အောင်တကယ့်ပင်ကိုသဘာဝတရားအဖြစ်လက်ခံလာအောင်ကြိုးစားလာကြတယ်။ဒီကိစ္စဟာလွန်ခဲ့တဲ့လူတွေရဲ့တက်တန်းအနည်း900တုံးကစပြီးတော့ပေါ်လာတာပါ။အခုမှပေါ်တာမဟုတ်ပါဘူး။မြတ်စွာဘုရားကအင်ကုန်ဒရာနိကေပလောကတုံးမှာဟောထားပါတယ်။ပလောကဆိုတာပျက်စီးခြင်းလို့အဓိပ္ပာယ်ရပါတယ်။ပုံနာကြီးတယောက်ကမြတ်စွာဘုရားကိုရှောက်ဘူးတယ်။အရှင်ဘုရားတပည့်တော်ကြားဘူးလားရှိရခင်တို့ကဟော်ရီလူပြည်လောကကြီးဟာတိတ်ပြီးတော့ตายာအီဂျန်နဲ့မြို့တွေရွာတွေဟာလည်းပဲကြက်ပြန်မကြစီကားတယ်လို့တပည့်တော်ကြားဘူးတယ်အခုကြတော့လူနေအိမ်နေအင်မတန်ကျဲပြီးမြို့ပြက်ကုန်းတွေရွာပြက်ကုန်းတွေပေါ်လာတယ်ဒီလိုလူတွေပျက်စီးတာဟာဘာကြောင့်မလဲအဲ့ဒီလိုမျိုးတော့အဲ့ဒီတုတ်တံမှာမြတ်စွာဘုရားကဒီတရားသုံးပါးကိုဟောထားပါတယ်အေးလူလောကမှာအာတမယာကားလို့ခေါ်တဲ့မဖြစ်သင့်မဖြစ်ထိုက်တဲ့တဏှာစိတ်တွေဝိတမလောဘဆိုတဲ့အလုံးအုံဖြစ်တဲ့တဏှာစိတ်တွေမိစ္ဆာဓမ္မလို့ခေါ်တဲ့ကြာကြာချင်းမမချင်းလိမ့်ဆက်ဆန်ခြင်းတဲ့စိတ်တွေဒီစိတ်မျိုးတွေကြောင့်မလို့လူလောကကြီးမှာကိုကျင့်တရားတွေပြက်လာတယ်ပြက်လာသည့်အတွက်ကြောင့်ယာတိဥဒ္ဓတွေပြက်တယ်ယာတိဥဒ္ဓတွေပြက်တဲ့အတွက်ကြောင့်ကက်ဆိုက်ပြီးတော့လူတွေရဲ့တဏ္ဍာဟာတိုးလာရတယ်ဒါကြောင့်မလို့လူလောကမှာဒုဗ္ဗိခန္ဓာရကတ်တွေဖြစ်လာလို့အစာရေစာခေါင်းမာတယ်ငတ်မှုတဲ့ဒုဗ္ဗိခန္ဓာကတ်ကိုအကြောင်းပြုပြီးတော့ယောဂတွေဖြစ်လာရတယ်။ယောဂတွေဖြစ်လို့တေဆုံးမှုတွေများလာတယ်။မမြင်ရတဲ့အနေရတွေပေါ်ဝင်လာတယ်လို့မြတ်စွာဘုရားကဒီတုတ်တံမှာလည်းဟောထားတာရှိပါတယ်။အဲဒီတော့ဒီကနေ့ခေတ်အခါမှာဒီ homosexuality ဆိုတာပေါ်လာတာမဟုတ်ပါဘူး။ရှေးတုန်းကတည်းကပေါ်လာတာ။ဘုန်းကြီးတို့နိုင်ငံသားမနေတုန်းကနိုင်ငံတကာနိုင်ငံမှာသတင်းစာတွေဖတ်လိုက်ရတယ်။အဲဒီနိုင်ငံမှာယောက်ျားလေးပြည်တစား3000ထီအောင်ရှိရလို့သူတို့နိုင်ငံမှာယောက်ျားလေးတွေဟိုတယ်ကိုမသွားရဘူးဆိုပြီးတော့တားမြစ်ထားရဒါတွေတောင်မှကြားခဲ့ရတယ်။အဲဒီတော့ဒီကိစ္စတွေများများဖြစ်လာလေလူလောကကြီးမှာယောဂဗျာတွေပေါ်လာပြီးတော့တက်တန်းတွေဟာစုပ်ယုပ်လာတာဖြစ်ပါတယ်။နှစ်ရာတန်းဒါကြောင့်မို့လို့လူတွေရဲ့တက်တန်းအနည်း900တန်းမှာဟော်ရီဆက်နဲ့ပတ်သက်တဲ့တရားသုံးမျိုးထွန်းကားလာတာနဲ့တပြိုင်တည်းလူရဲ့အသက်တွေဟာအနည်း900တန်းနေပြီးတော့250 200တန်းထိအောင်ရောကျသွားပါတယ်ရဲ့အဲဒီလိုရောကျသွားတဲ့အခါမှာလူလောကမှာဘာတွေပေါ်လာပြန်လို့ဆိုတော့အမေကိုထော်လော်ကန့်လန့်ပြောတာတွေအဖေကိုထော်လော်ကန့်လန့်ပြောတာတွေဆွေရမျိုးတွေကဦးကြီးဦးလေးကြီးရောတော်တော်စားတဲ့လေးစားရမယ့်ပုံကိုယ်တွေကိုအလေးအမြတ်မပြုတာတွေဘာသာရေးနဲ့ပတ်သက်တဲ့သူတော်ကောင်းတွေကိုပြင်းမစော်ကားတာတွေဒီကိစ္စရက်တွေပေါ်လာတဲ့ရဲ့မိမအောင်မလေးစားတာတွေလေးစားရမယ့်ပုံကိုယ်တွေကိုမလေးစားတာတွေဒီလိုလူလောကမှာထော်လော်ကန့်လန့်လုပ်တာတွေအသက်200တန်းမှာပေါ်လာတဲ့အတွက်ကြောင့်လူတွေရဲ့တက်တန်းဟာထပ်မံပြီးတော့ကျဆင်းသွားလိုက်တာအသက်100တန်းအထိအောင်ရောက်ရှိလာခဲ့ပါတယ်100တန်းအဲဒီအသက်100တန်းရောက်လာတဲ့အချိန်လောကမှာဂေါရမမြတ်စွာဘုရားတင်ရှောင်းပွင့်လာတယ်ဆိုတာအားလုံးဗုဒ္ဓဘာသာဝင်တွေသိရတဲ့အတိုင်းပဲဂရမမြတ်စွာဘုရားဟာဒုစရိုက်တွေအလုံးစုံပြီးတော့ကိုကျင့်တရားတွေအလုံးပြည့်ပြားနေတဲ့အချိန်မှာပွင့်လာရတာဖြစ်ပါတယ်။ဒါကြောင့်မလို့ထိုခေတ်အခါကယူက၄ပါးနဲ့ကြည့်မယ်ဆိုရင်ယူကဆိုတဲ့နှစ်အပိုင်းခြားကြီးနဲ့တွက်ကြည့်မယ်ဆိုလို့ရှိရင်ကလေးယူကလို့ခေါ်တဲ့အင်မတန်မှဆိုးဝါးတဲ့ခေတ်ကြီးရဲ့မှာဂရမမြတ်စွာဘုရားပွင့်တာ
ကလေးရုပ်စောက်ကကာလာမှာဂရမမြတ်စွာဘုရားပွင့်လို့အထာကတာကျမ်းကြီးတွေကိုဖွင့်ဆိုတဲ့ဏိကာဆရာကြီးတွေကဘလို့တင်စားပြီးတော့ပြောတော့ဆိုလို့ရှိရင်ဂရမမြတ်စွာဘုရားပွင့်လာတာဟာမီးပုံတွေကပွင့်လာတဲ့ကြာပန်းမှာတဲ့အဲဒီတော့မီးနဲ့ကြာဆိုတာကအတူနေလို့ရာကောင်းတဲ့ဟာမှမဟုတ်ပဲဖျားပွင့်ကမီးပုံတွေကပွင့်ရတာရေထဲကပွင့်တာမဟုတ်ဘူးဒီလိုတင်စားပြီးတော့ရေထားကြတယ်မီးပုံတွေကပွင့်လာတဲ့ကြာပန်းကြီးတဲ့ဂရမမြတ်စွာဘုရားကိုဘာဖြစ်လို့မီးပုံတွေကပွင့်တဲ့ကြာပန်းကြီးလို့ပြောရတော့ဆိုလို့ရှိရင်တကယ်ခစ်ဆိုးတဲ့ပွင့်လာလို့ပါဘလောက်တိအောင်ဆိုးတော့ဆိုတော့ဥပမာလေးချောင်းထောက်စပွဲကြီးမှာခြေရောလေးချောင်းလုံးစုံနေတဲ့အချိန်ချထားရင်ငြိမ်နေတာပဲရွှေခင်းမှာလူတွေဟာအားလုံးလေးပုံပုံလေးပုံလုံးလူကောင်းကြီးပဲအကုန်လုံးตาရငင်းချက်နေအဲရီကနေခြေရောလေးချောင်းမှာတချောင်းကျိုးသွားလို့စပွဲကြီးဟာနည်းနည်းလှုပ်လာတယ်လို့လူလေးပုံမှာတပုံလုံးကအကျက်ပြက်လာပြီဆိုလို့ရှိရင်မငြိမ်တော့ဘူးနောက်တစ်ခုလေးချောင်းထောက်စပွဲမှာနောက်ခြေရောတချောင်းထပ်ပြီးတော့ကျိုးသွားပြီခြေရောနှစ်ချောင်းထဲနဲ့ဆိုလို့ရှိရင်စပွဲကြီးဟာစောင်းသွားပြီအဲရီထဲမှာနောက်တစ်ချောင်းထပ်ပြီးကျိုးလိုက်တဲ့အခါကျတော့စပွဲကြီးဟာတချောင်းနဲ့ထောက်နေရတဲ့အခြေအနေမျိုးလိုလူတွေလေးပုံမှာသုံးပုံကအကျင့်ပြက်နေတဲ့အခြေမျိုးမှာဂေါရမဖေယပွင့်တော်မူလာရတာဖြစ်တယ်။အဲဒီလိုကလိယုတ်စုတ်ကတ်ကာလဆိုတာလူလောကမှာလေးပုံတစ်ပုံပဲကောင်းတယ်။ကြံတဲ့သုံးပုံကတရားပြက်နေပြီလို့ဆိုလိုတာ။အဲဒီလိုခေဆိုးကြီးရဲ့မှာမြတ်စွာဘုရားပွင့်လာရတာဖြစ်ပါတယ်။မြတ်စွာဘုရားပွင့်လာတဲ့အတွက်ကြောင့်ဖေယရဲ့တရားစွမ်းအားကြောင့်လူတွေရဲ့သက်တမ်းတရားတန်းဟာဒီကနေ့ထိအောင်ပဲတည်တံ့နေရယ်တရားနည်းနည်းတရားကြောကြောအသက်ရှိတဲ့ပုဂ္ဂိုလ်တွေတွေ့နိုင်သေးရပေါ့ဖျားပွင့်ထားတဲ့အရှိန်လေးကြောင့်မလို့ပါဟုတ်ကဲ့ပါပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့လူသက်တမ်းဆိုတဲ့အကြောင်းကတော့ပမောခါကျောက်စီကတော့ဒေါက်တာအရှင်နန္ဒမာလာဘီဝင်သားဟောကြားထားတဲ့တရားတွေကထုံထုံတင်ဆက်ပေးထားတာဖြစ်ပါတယ်ရှင်အခုလိုမျိုးကျွန်တော်ရဲ့ channel ကနေပြီးတော့ဘာသာရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုအမြဲလိုလိုတင်ဆက်ပေးနေတဲ့အတွက်channel လေးကို subscribe လေးလုပ်ပြီးတော့စောင့်ကြည့်အားပေးဖို့အတွက်တောင်းဆိုလိုက်ပါတယ်ရှင်။နားဆင်ပေးခဲ့ကြတဲ့ဓမ္မမိတ်ဆွေပရိသတ်များအားလုံးလည်းစည်ရင်ချင်းအမှန်ကင်းရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေရှင်။